ယူကရိန်းနိုင်ငံအတွင်းရုရှားကြောထောက်နောက်ခံပေးထားတဲ့ခွဲထွက်ရေးသဘုံတွေနဲ့တိုက်နေရတဲ့စစ်ဟာလွတ်လပ်တဲ့ကမ္ဘာအတွေ့တိုက်နေရတဲ့စစ်ပွဲတွေလည်းဖြစ်တဲ့အကြောင်းယူကရိန်းသမ္မတပက်ထရိုပိုလိုရှန်ကိုကမနေ့ကအမေရိကန်လွှတ်တော်မှာပြောဆိုသွားပါတယ်။အမေရိကန်ပြည်ထောင်စုဘက်ကယူကရိန်းတပ်ဖွဲ့တွေကိုစီးရီးအရအကူအညီတွေပို့ပေးဖို့လည်းတောင်းဆိုခဲ့ပါတယ်။ဖြူသင်းချောင်းအာရူပန်တဲရဲ့သတင်းပေးပို့ချက်ကိုတော့ဦးသိန်းထိုင်ကဆက်တင်ပြပါမယ်ရှင်။ The President of Ukraine.ကြော်ဗရင်းတွေကအမေရိကန်လွှတ်တော်မှာမိန့်ခွန်းပြောကြားခဲ့တဲ့ယူကရိန်းသမ္မတပက်ထရိုပိုရိုရှန်ကိုကသူ့နိုင်ငံကိုကာကွယ်နေတဲ့တပ်ဖွဲ့ဝင်တွေရဲ့စစ်လက်နက်မပြည့်စုံမှုကိုအလေးပေးပြောဆိုသွားခဲ့ပါတယ်။ငယ်ရွယ်တဲ့ယူကရိန်းစစ်သားလေးတွေဟာငြိမ်းချမ်းရေးနဲ့စီးရီးခေတ်အသစ်တစ်ခုကြားရပ်တည်တိုက်ပွဲဝင်နေသူတွေလို့သူကဆိုပါတယ် Night vision goggles are also important. နိုင်ငံတကာပေးနေတဲ့စောင်းတွေ၊ညကြီးမှန်ပြောင်းတွေအရေးကြီးတဲ့ဆိုတာမှန်ပေမဲ့လည်းစစ်နိုင်ငံတိုက်ဖို့အတွက်တော့မလုံလောက်သလိုငင်းကြီးဆိုတာဆောင်ရှိုံနဲ့ထင်းသိမ်းထားလို့မရဘူးဆိုပြီးယူကရိန်းသမ္မတကပြောဆိုသွားခဲ့တာပါအမေရိကန်ပြည်ထောင်စုကတော့လက်နက်နဲ့ကြီးရီစားလူသားချင်းစာနာတော်တော်မှုအကူအညီနဲ့လုံခြုံရေးအတွက်အစ်မြင့်ရေဒီယိုနဲ့ကြီးကားကားတွေပါအဝင်အမေရိကန်ဒေါ်လာ53သန်းဘူးပေးရမယ်ဆိုပြီးကြားသာပရင်းကကြေညာပါတယ်ဒါပေမဲ့လည်းတိုက်ပွဲတွေမှာလူတွေသေချာစေတဲ့လက်နက်တွေထောက်ပံ့ဖို့တော့ငင်းဆိုခဲ့ပါတယ် but we have provided substantial လူမျိုးဆိုင်ရာထောက်ပံ့တွေအတော်များများကျွန်တော်တို့ပေးထားပါတယ်ယူကရိန်းပြည်သူတွေပေါ်ပေးထားခဲ့တဲ့ကျွန်တော်တို့ရဲ့အကြေအတိုင်းအခုလိုပေးရလိုက်တာပါယူကရိန်းပြည်ပကစစ်မြေပြင်မှာဖြည့်ရှင်းရမှာမဟုတ်ပဲစစ်ဆက်ရေးစပွဲပိုင်းပေါ်မှာဖြည့်ရှင်းရမယ်ကိစ္စလို့အင်မီရောပြန်ကြားရေးအရာရှိ George Ernest ကပြောပါတယ်သမ္မတဥပမာကိုယ်တိုင်ကလည်းအင်မီရောမှာယူကရိန်းသမ္မတနဲ့တွေ့ဆုံတဲ့အချိန်အခုလိုပြောထားခဲ့တာပါ we are going to continue toယူကရိန်းပြည်ပကောက်ကိုတနမန်ရေးရဖြေရှာနေအောင်နိုင်ငံတကာအသိုင်းအဝိုင်းကဝိုင်းဝန်းပါဝင်လာနိုင်ရေးဆက်လက်ကြိုးပမ်းတိုက်တွန်းသွားမှာဖြစ်တယ်လို့သမ္မတဥပမာပြောဆိုသွားခဲ့တာပါယူကရိန်းသမ္မတဘိုရိုရှန်ကိုကတော့အမေရိကန်ပြည်ထောင်စုနဲ့လုံခြုံရေးဆန်ရပူးပေါင်းဆောင်ရွက်နေရတဲ့ခြေနေတွေအပေါ်ချိန်နဲ့အားရမိတဲ့အကြောင်းအင်ဂျီတော်ကမထွက်ခွာခင်သတင်းတောက်တွေကိုပြောဆိုသွားပါတယ်တခြားသုံးတရာတော့ထပ်မံပြောဆိုခဲ့ခြင်းမရှိပါဘူးစစ်တမ်းသိမ်းပြီးအခက်အခဲတွေရင်ဆိုင်နေရတဲ့သူတိုင်းပြည်အတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုပြန်လည်တည်ဆောက်နိုင်ဖို့ကသူ့ရဲ့ဦးစားပေးအစီအစဉ်ဖြစ်တယ်လို့လဲယူကရိန်းသမ္မတပက်ထရိုပိုရိုရှန်ကိုပြောဆိုသွားခဲ့ပါတယ်ခင်ဗျာ